လူနဲ့စကားတတိထားစကားပြောလို့ရှိရင်စကားကောင်းတိုင်းစကားကောင်းမဖြစ်ဘူးတဲ့ကောင်းတဲ့စကားပြောပြီမဲ့လို့မကောင်းတဲ့စကားဖြစ်သွားတတ်သေးတယ်ဒါကြောင့်မို့စကားပြောပြီဆိုတဲ့အခါသို့မဟုတ်တရားဟောပြီဆိုတဲ့အခါပုဂ္ဂိုလ်ရွေးချယ်ပြီးတော့ပြောရလူတိုင်းကိုပြောတဲ့စကားကောင်းဟာစကားကောင်းမဖြစ်ဘူးလို့မြတ်စွာဘုရားတတိပေးဆုံးမတဲ့အနေနဲ့သုတ်တန်တစ်ခုကိုဟောကြားထားတာရှိတယ်အဲ့ဒီသုတ်တန်ကိုဒုက္ခထာသုတ်တန်လို့စကားကောင်းမဖြစ်ဘူးလို့ကောင်းတဲ့စကားပင်ဖြစ်စေကမူပုဂ္ဂိုလ်နဲ့အဝင်ခွင်ကြမဖြစ်ဘူးဆိုရင်စကားကောင်းမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့လူရဲ့အခြေအနေကိုကြည့်ပြီးတော့စကားကောင်းတောင်မှပုဂ္ဂိုလ်နဲ့လိုက်အောင်နားထောင်သူနဲ့လိုက်အောင်ပြောနိုင်ပါစကားကောင်းလို့ဒီလိုသတ်မှတ်တာဒါလည်းလူလောကမှာနေစဉ်နဲ့ပြောဆိုဆက်ဆံနေကြရတော့မိမိပြောတဲ့စကားရဲ့အောင်မြင်မှုထိရောက်မှုအကျိုးသက်ရောက်မှုရှိအောင်ဘယ်လိုစကားမျိုးကိုဘယ်လိုပုဂ္ဂိုလ်ကြဘယ်လိုစကားမျိုးကိုပြောသင့်တယ်ဆိုတာမှတ်သားသင့်တာပေါ့လောကလူတွေဟာတူနဲ့တူဆက်ဆံတဲ့အခါမှာအပြောနဲ့ဆက်ဆံကြရတာများအဲ့တော့အပြောနဲ့ဆက်ဆံကြရတဲ့အခါမှာမြတ်စွာဘုရားကအပြောနဲ့ပတ်သက်ပြီးတော့လည်းပဲစီကံချက်ထားဖို့ဆိုတာသွန်သင်ဆုံးမဩဝါဒပေးထားတာရှိတယ်မြတ်စွာဘုရားကိုကိုးကွယ်တယ်ဆိုတာဘုရားသွန်သင်ဆုံးမချက်တွေကိုရရှိဖို့အတွက်ကိုးကွယ်ရမြတ်စွာဘုရားရဲ့ချီးမြှင့်မဆမှုကိုခံယူလို့၍ကိုးကွယ်ကြတာမဟုတ်ဘူးတကုရှင်ရဲ့ချီးမြှင့်မဆမှုကိုခံယူလို့၍ကိုးကွယ်တာမဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမပြောတဲ့နာနဲ့မပြောတဲ့နာခွဲခြားသိဖို့အတွက်မြတ်စွာဘုရားကိုကိုးကွယ်ကြအဲ့တော့စကားအရာနဲ့ပတ်သက်လာလို့ရှိရင်အင်မတန်မှအရေးကြီးတယ်စကားပြောပြီးဆိုလို့ရှိရင်မန္တာကိုပြောဖို့လိုတယ်ဟုတ်တာကိုပြောဖို့လိုတယ်ပြောတဲ့အခါမှာလည်းပဲအချိန်ကိုက်ပြောဖို့လိုတယ်တင့်တော်တဲ့အချိန်မှပြောဖို့လိုတယ်မတင့်တော်တဲ့အချိန်မှမပြောသင့်ဘူးပြောတဲ့ဆိုတဲ့အချိန်မှလည်းယဉ်ကျေးသိမ်မွေ့စွာပြောဖို့လိုတယ်ဒေါသနဲ့မပြောသင့်ဘူးရိုင်းဆိုင်စွာမပြောသင့်ဘူးဆိုတဲ့မြတ်စွာဘုရားရဲ့ဆုံးမတဲ့အချက်တွေလူချင်းဆက်ဆံတဲ့အခါမှာအမြဲတမ်းအရေးပါတယ်လို့မိသားစုအတွင်းမှာတော့မှမိဘနဲ့သားသမီးညီကိုမောင်နှမအချင်းချင်းမိတ်ဆွေသင်္ကအချင်းချင်းအပြောမတတ်အဆိုမတတ်ဘူးဆိုလို့ရှိရင်လူမုန်းခံရတတ်တယ်ပေါ့ဒါကြောင့်မို့ပြောတတ်ဆိုတတ်ဖို့လိမ္မာရေးချရှိဖို့တဦးနဲ့တူဆက်သွယ်တဲ့အခါမှာအပြောဆိုနဲ့ဆက်သွယ်ရတာဖြစ်သောကြောင့်မြတ်စွာဘုရားရဲ့အဆုံးအမကိုသိရှိပြီးလို့ရှိရင်စကားအရာမှာလိမ္မာရေးချရှိသူဆိုတဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ကြိုးစားအားထုတ်ကြရတာဖြစ်တယ်